ော့အလုံးနဲ့တူတူလာတယ်ပေါ့နော်ဟိုမိဘတွေလည်းပါတော့ညာဘက်အဲ့လိုမျိုးလေးကိုယ်ခံနဲ့သူ့ခံကိုတွေ့ရအောင်အာမတွေ့အောင်သူ့ခံနဲ့ကိုယ်ခံကိုတွေ့ရဖို့ပါအပြင်မှာတွေ့ရပြောဟုတ်ရေးပြီဟုတ်တယ်ဟုတ်တယ်မန္လေးရေးစဒီကြမ်းမှာဒီကြမ်းမှာကန်ဆက်တော့ဗောနော်ဟုတ်တယ်ဟုတ်အဲ့ကြောင့်မန္လေးရလူရရကိုင်းညောင်ချစ်တယ်လေချစ်တော့အမြဲခေါ်ပြီးဟုတ်တယ်ဟုတ်ပြီးတော့ဟိုဟာမပိုးတဲ့တိုက်ကအမြင့်ဝင်ပိုးတဲ့တိုက်ကမမေ့ဘူးနဲ့လေအမြဲတမ်းသူကပွဲတိုင်းခေါ်နေရောဒီမှာမန္လေးမှာလည်းဇက်တိုက်လာဖြစ်သွားအဲ့လိုဖြစ်သွားသူကနေမှာတစ်စက်ခေါ်ပေးကြနင်းဝင်ပြီးရထွက်ဝင်ပြီးရထွက်ဝင်ပြီးရဟုတ်မိသားစုလိုလည်းဖြစ်နေရောကိုင်းနဲ့မှဟုတ်ကဲ့ပြောပါရဲ့ဟိုနယ်လည်းဖြစ်တော့မန္တလေးကအရင်ကညီမကြိုက်တဲ့နေရာလည်းဖြစ်တဲ့အခါကျတော့ဟိုပို့ပြီးတော့ပျော်တာပေါ့နော်အစားအသောက်တွေတော့ပေါ်တော့အဲ့ဒါကိုပို့ကြိုက်မန္တလေးကိုကြိုက်တဲ့တည်းပါလားဆိုတော့ကြိုက်ပါတယ်ဟိုကြိုက်ပါတယ်ဆိုတာကဟိုဘယ်လိုပြောမလဲကိုနေရာဒေသမဟုတ်ဘဲနဲ့နောက်မျိုးလည်းလာနောက်မန္တလေးကကျတော့ဟိုစီးပွားမျိုးတော့လည်းဖြစ်နေပြီလေနောက်လူလည်းစီးကြရဲနောက်စိုင်းတွေလည်းများပြီးပေါ့နော်ဟိုကျွန်တော်တိုက်တဲ့မျိုးတော့မှပါပါမန်းလေးရဟုတ်ကဲ့အဓိကကတော့ဟိုကတွမ်းနေပြစ်တာမရှိဘူးเนาะဟိုခရီးသွားပြစ်တယ်စားတော့ကတော့စိုင်တိုင်းလိုက်စားတယ်ဟိုတစိုင်မိစိုင်ပေါ့เนาะဟိုတနေရာလဲထိုင်နေတော့မရှိခဏဟုတ်လကားလည်းလိုက်စားလကားကျွေးတာများတာပါကျွန်တော်ချစ်လို့မန်းလေးကိုကျွန်တော်ငငယ်တော့ကတော့ဒီတိုင်းပဲလာဘူးတာပါအဲနောက်ပိုင်းမှာအလုံးနဲ့ကပုံများမန်းလေးကဟုတ်ကဲ့ညီမကြောက်ဟိုပါမချောအရင်တော့သူအလုပ်လုပ်တော့အနုပညာလုပ်တွေလုပ်တော့တကြံနေပါတယ်တချင်းဆိုရင်အဲ့မှာစရောက်ပြတာပေါ့ဟုတ်ပါဘူး။ဒါလေးမှတ်တယ်အများကြီးပါပဲ။ဟိုဒီအလုပ်တွေလုပ်နေတာအမှတ်တရပါပဲဟုတ်ပါဘူး။ဘာပြော။ပြောလေ။မှတ်တရစဉ်းစားနေ။တူတူပါပဲ။အတူတူပါပဲ။မှတ်တရများနေတော့ရွေးနေ။ဟိုစဉ်းစားနေရွေးနေ။ရင်တော့အလုံးနဲ့တူတူလာတယ်ပေါ့နော်ဟိုမိဘတွေလည်းပါတော့ညာဘက်အဲ့လိုမျိုးလေးကိုယ်ခံနဲ့သူ့ခံကိုဖိုးတွေ့ရအောင်အာမတည့်အောင်သူ့ခံနဲ့ကိုယ်ခံဖိုးတွေ့ရဖို့ပါအပြင်မှာတွေ့ရပြောဟုတ်ရေပြောဟုတ်တယ်ဟုတ်ပါဘူးနော်အဲလုံခဲ့တဲ့၄နှစ်လောက်ရှိတယ်၄နှစ်ငါးနှစ်လောက်ရှိ၄ငါးနှစ်လောက်ရှိအဲ့တော့တော်ဝင်စိတ်တိုက်ပွဲနော်ကာကဲရှုပ်ပွဲရောက်သွားတော့ဟုတ်တယ်နှစ်သက်ဆုံးနေရာလေးဆိုတော့အိုးမန်းလေးနေရာတိုင်းကတော့သူ့နေရာနဲ့သူကတော့တက်မှာတင်ရမျိုးလည်းဖြစ်တယ်နောက်ကျတော့နေရာအဲ့ဘယ်လိုပြောအနှစ်သက်ဆုံးနေရာလို့မရှိပါဘူးအကုန်လုံးတော့နှစ်သက်ပါဘာဖြစ်လဲဟိုကိုယ်နဲ့ကျတော့နည်းနည်းလှမ်းတဲ့နေရာလည်းဖြစ်တယ်လေစိမ့်သွားတယ်ဆိုတော့မရှိဘူးတခါတလေမှရောက်ဖြစ်တယ်ရန်ကုန်ကနေဟိုရိုးနေတာရန်ကုန်ပေါ့ကျွန်တော်ရန်ကုန်မှာနေတော့ဟိုမန်းလေးကတော့ရောက်လာတိုင်းကတော့အစ်စ်လိုမျိုးဖြစ်နေတာပါပဲကျောင်းကြီးပေါ့ကျောင်းကြီးပေါ့ဒါပဲပြောပါမယ်ကျောင်းကြီးကျောင်းကြီးပြီးတော့စားတော့ဆိုင်ကြီးကုန်တော့ခွာတယ်ဟောရန်ကုန်ကျတော့ညီမတို့ကိုတွေ့နေကြတော့ရိုးအီနေပြီလေသူတို့တော့ဟောပျော်ဖို့လည်းကောင်းပါတယ်ပျော်ဖို့လည်းကောင်းတယ်ချစ်ဖို့လည်းကောင်းတယ်ဒါကပွင့်နေပြပါဟိုနယ်ရပြည်သက်တွေကဒီဟန်ဆောင်မှုမရှိဘူးပေါ့နော်အဲ့လိုမျိုးလေးဟိုကျွန်တော်ချစ်တယ်အဲ့လိုမျိုးကျွန်တော်တို့ချစ်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ပြည်သက်တွေဟုတ်ကဲ့ဟုတ်ရပါပြီဆိုတော့မနေတော့ဘူးပေါင်း20လောက်တောင်ရှိနေတယ်ကျွန်တော်ရင်တော့ကားတော့မကားလောက်ဘူးကျွန်တော်ရင်တော့ဟိုကားရဲနဲ့လည်းဝင်ပြည့်တယ်ရောက်ပြည့်တယ်နောက်ဟိုနေမှာတချင်းဆိုရင်လည်းရောက်ပြည့်ပါတော့ဟုတ်ပြီ20ကိုလည်း20တော့မကားပါဘူးမကားအောင်မကားအောင်20တော့ရှိနေအချိန်ကခဏလာလိုက်ပြန်သွားရင်လာလိုက်ပြန်သွားလိုက်ဟုတ်